အားလုံးပဲမင်္ဂလာပါစုကွန်ပျူတာ technology Burmese channel လေးကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုလေးထဲမှာတော့အမက memory stick တစ်ချောင်းနဲ့စာရွက် site အမျိုးမျိုးကို color scan ဖတ်ပြပေးမှာဖြစ်ပါတယ်ဒီအမရဲ့ IR Copier စက်ကြီးကတော့မိတ္တူဆွဲလို့ရှိရင်သူကအဖြူမဲပဲရတာပေါ့နော်အဲ့ဒါကိုအမကကာလာစာရွက်ထုတ်ချင်တယ်ကာလာစက်ကြီးကလည်းမရှိဘူးဆိုလို့ရှိရင်ဒီလိုမျိုးစကန်ဖတ်တဲ့နည်းကိုပုံပြီးတော့ကာလာစာရွက်တွေကိုကွန်ပျူတာကနေတဆင့်ကာလာပရင်တာနဲ့ထုတ်လို့ရတာပေါ့နော်ဒါကအဆင့်ဆင့်ပေါ့နော်ကာလာစာရွက်ဘယ်လိုထုတ်ရမလဲဆိုတာကိုမသိတဲ့ဘူးတွေအတွက်ပေါ့နော်ကဲဒါဆိုရင်စကန်ဖတ်တဲ့အကြောင်းအရာလေးစာလိုက်ကြရအောင်အခုဒီမှာအမမှာစာရွက် site ပုံမျိုးရှိတယ် A4 site ရယ်A3 site ရယ် legal site ရယ်ပုံမျိုးရှိတာပေါ့နော်အဲ့ဒီပုံမျိုးကိုအမကဒီလို memory stick လေးနဲ့ color scan ဖတ်ပြပေးမှာဖြစ်ပါတယ်ရင်ဥဆုံးဒီစက်ရဲ့ဘေးမှာပေါ့နော်စက်ရဲ့ဘေးဒီနေရာလေးမှာ USB ထိုးတဲ့နေရာလေးရှိတယ်အဲ့ဒါကို stick လေးစိုက်လိုက်မယ်နော်ဒီဘက်ဘေးမှာstick site ပြီးသွားပြီဆိုလို့ရှိရင်ဒီမှာ mail box ဆိုတဲ့ဟာလေးရှိတယ်အဲ့ဒါတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီမှာ memory media ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်မယ်ပြီးရင် open ကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာအမတို့က scan ဖတ်ချင်တဲ့အတွက်ကြောင့်မလို့ scan ကိုနှိပ်မယ်ပြီးရင်အမတို့ကကာလာစာရွက်အပြည့်ပေါ်ချင်တဲ့အတွက်ကြောင့်မလို့ဒီမှာဒီဟာမနှိပ်ခင်အမတို့စာရွက်ကိုအရင်နေရာချရမယ်နော်အခုမှကဒီမှာ A4 size စာရွက်လေးကိုဒီလိုမျိုး download အနေထားလေးနဲ့နေရာချလိုက်မှာပေါ့ပြီးရင်ဒီမှာ auto color slash ဆိုတဲ့နေရာမှာအမက color အပြည့်ပေါ်ချင်တဲ့အတွက်ကြောင့်မလို့ full color ကိုရွေးပေးမယ်နော်ပြီးလို့ရှိရင်အမတို့ရဲ့စာရွက် site က A4 download site ဖြစ်တဲ့အတွက်ကြောင့်မလို့A4 download site လေးကိုရှာရမယ်ဒီမှာမရှိဘူးเนาะမရှိဘူးဆိုရင်ဒီမှာ AB site ဆိုတဲ့ဟာလေးအောက်မှာပေါ့เนาะဒီလိုမြားလေးနဲ့အတုံးလေးဟာလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်မယ်เนาะအဲ့ဆိုရင်ဒီမှာ A4 download စာရွက်လေးပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်မယ်ရေလို့ကိုထည့်ထားတဲ့ A4 size ကအလျားလိုက်ပေါ့နော် A4R ပုံစံမျိုးထည့်ထားတယ်ဆိုရင်ဒီမှာ A4R လေးကိုရွေးပေးရမယ်နော်ပြီးရင် done ကိုနှိပ်မယ်ပြီးရင်အမတို့ကဒီ file format ဆိုတဲ့နေရာလေးမှာ JPEG အနေနဲ့စေ့မယ်နော် JPEG အနေနဲ့ JPEG ကိုရွေးမယ်ပြီးရင် OK ကိုနှိပ်မယ်ပြီးရင်ဒီမှာ resolution ဆိုတဲ့နေရာလေးမှာအမတို့က300 dpi ကိုရွေးပေးမယ်နော်ကဲစာရွက် site လည်းရွေးပြီးသွားပြီ JPEG လည်းရွေးပြီးပြီ full color လည်းရွေးပြီးပြီ resolution လည်းရွေးပြီးသွားပြီဆိုလို့ရှိရင်ဒီစာရွက်လေးကိုစကန်စဖတ်လို့ရပါပြီပြီးရင်ဒီမှာစကန်ဖတ်မယ် step ကိုနှိပ်လိုက်မယ်အဲဆိုပြီးစကန်ဖတ်နေပြီเนาะဒီစာရွက်လေးကိုဟုတ်ပြီဒီမှာ ready to scan ဆိုတဲ့ဟာလေးပေါ်လာရင်ရပြီပေါ့เนาะစာရွက်လေးကိုစကန်ဖတ်ပြီးသွားပြီပေါ့เนาะပြီးရင်နောက်ထပ်စာရွက် site တစ်မျိုးကိုအမကစကန်ဖတ်မှာပေါ့ကဲဒါကတော့ legal site အပြည့်တော့မဟုတ်ဘူးပေါ့เนาะဒါပေမဲ့သူက legal site ထဲမှာဝင်တဲ့အတွက်ကြောင့်မလို့သူ့ကို legal site မှာနေရာချပေးလိုက်မယ်เนาะပြီးမှပဲကိုယ့်ရဲ့ကွန်ပျူတာမှာပေါ့နော်ဒီစာရွက်ရဲ့ဒီစာချုပ်ရဲ့အနေအထားတိုင်းပြန်ပြီးတော့ဖြတ်ထုတ်ပေးလိုက်ပေါ့နော်ပြီးလို့ရှိရင်အမထည့်လိုက်တဲ့စာရွက် site က legal ပေါ့နော် legal site ဆိုတဲ့အတွက်ကြောင့်မလို့ဒီမှာအမက document site မှာစာရွက် site လေးကိုပြန်ပြီးတော့ရွေးပေးရမယ်အဲဆိုရင်ဒီမှာဆိုရင် legal မရှိဘူးအဲ့ဒါဆိုရင်တခြားတစ်နေရာကိုပြောင်းပေးရမယ်ဒီအတုံးလေးကိုနှိပ်လိုက်
အဲ့ဆိုရင်ဒီမှာ legal ဆိုပြီးတော့ပေါ်လာပြီအဲ့ဒီ legal ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင် done ကိုနှိပ်မယ်အဲ့ဆိုရင်စာရွက် site လေးက legal site ဖြစ်သွားပြီအမားတို့က color ပြည့်လို့ချင်တဲ့အတွက်ကြောင့်မလို့ full color ပဲเนาะဟုတ်ပြီကျန်တာအကုန်အဆင်ပြေပြီအဲ့ဆိုရင် step ကိုနှိပ်လိုက်မယ်เนาะဒါဆိုရင် ready to scan ဆိုပြီးတော့ပေါ်လာလို့ရှိရင်ဒီစာရွက်လေးကိုငါတို့က scan ဖတ်ပြီးသွားပြီပေါ့နော်ဒီတစ်ခေါက်ကျတော့အမကဒီ A3 စာရွက်လေးကို scan ဖတ်ချင်တယ်ပေါ့နော်ဒီ A3 စာရွက်ကျတော့ကာလာတော့မဟုတ်ဘူးပေါ့နော်အဖြူနဲ့အမဲပဲအဲ့ဒါကိုထပ်ပြီးတော့ဘာမှရွေးချယ်ပေးစရာမလိုဘူး full color ပဲရွေးပေးလိုက်နော် full color ဆိုလို့ရှိရင် तू ကအမဲဆိုလဲအမဲတိုင်းပဲပေါ်တာပေါ့အယောင်နဲ့ဆိုရင်လည်းအယောင်တိုင်းပဲပေါ့နော်အဲ့ဒါကိုတကူးတကပေါ်ပြီးထွေးထူးဘာမှရွေးပေးဖို့လို့မလိုဘူးပေါ့နော်ဒီမှာပြီးတော့ document size ဆိုတဲ့နေရာမှာအမက A3 size ကိုရွေးပေးမယ်ဒီမှာ A3 size ဆိုတာမရှိဘူးအဲ့ဒါဆိုရင် AB size လေးနဲ့ပွားမယ် A3 ကိုရှာမယ်ဟုတ်ပြီဒီမှာ A3 ဆိုတဲ့ဟာလေးเนาะအဲ့ဒါကိုနှိပ်လိုက်မယ်ပြီးရင် done ကိုနှိပ်မယ်ဟုတ်ပြီပြီးလို့ရှိရင်အမကဒါကို scan ဖတ်လိုက်တော့မယ်အဲ့ဒါဆိုရင်အမတို့ရဲ့ဒီ memory stick မှာပေါ့နော်စာရွက်3ရွက်ကို scan ဖတ်လို့ပြီးသွားပြီပေါ့နော်အဲ့ဒါဆိုရင် memory stick ကိုအမတို့ကဒီဆက်ကနေပြန်ပြီးတော့ remove လုပ်မှာပေါ့နော်အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတာဆက်ပြီးတော့ကြည့်ရှုပေးပါနော်စာရွက်တွေအားလုံးကို scan ဖတ်ပြီးသွားပြီထပ်ပြီးတော့ဖတ်စရာမရှိတော့ဘူးဆိုရင်ဒီမှာ done ကိုနှိပ်လိုက်မယ်နော်တစ်ချက်စောင့်မယ်နော်ဘူးသိနေပြီစာရွက်ကိုနော်ဒီ memory stick ထဲမှာသိမ်းဆဲနေပြီပေါ့နော် storing ဆိုပြီးတော့ပေါ်နေတယ်အဲ့ဒါကိုတစ်ချက်စောင့်လိုက်ပါမယ်ဒီမှာ store ဆိုပြီးတော့ပေါ်လာလို့ရှိရင်ဒါစာရွက်ကိုပိန်းပြီးသွားပြီဖြစ်ပါတယ်ဒီ memory stick ထဲမှာပြီးရင်အမတို့ကစာရွက်ဒီ memory stick ကိုပြန်ပြီးတော့ထုတ်မှာပေါ့နော်ဒီဆက်တွေကနေထုတ်မယ်ဆိုတဲ့အတွက်ကြောင့်မလို့ဒီမှာ remove USB ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ okay ကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်အမတို့ရဲ့ memory stick ကဆက်တွေကနေပြီးတော့ထုတ်လို့ရပါပြီပြီးရင်အမတို့ရဲ့စာမျက်နှာပုံမှန်အတိုင်းကိုပြန်ပြီးတော့ပေါ်ချင်တယ်ဆိုရင်ဒီမှာ copy ဆိုတဲ့ဟာလေးရှိတယ်အဲ့ဒီ copy ကိုနှိပ်လိုက်လို့ရှိရင်ပုံမှန်စာမျက်နှာကိုပြန်ပြီးတော့ရောက်ရှိသွားပြီပေါ့နော်အမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါတယ်။ channel လေးကိုလည်း like and subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ရှိပါတယ်။တတားပါ။